ဇန်နလီရဲ့အစမှာတော့ထိုင်းနိုင်ငံမှာတည်ရှိတဲ့အကျဉ်းသားတစ်ခုမှာအကျဉ်းသားတွေဟာမိုင်းတုနေခဲ့ကြရပြီးတော့အဲ့ဒီအကျဉ်းသားတွေထဲမှာစစ်မှုရဟောင်းတယောက်ဖြစ်တဲ့ရမ်ဘိုလို့နာမည်ရတဲ့လူတစ်ယောက်ကလည်းပါဝင်နေခဲ့ပါတယ်။ခဏအကြာမှာတော့ရမ်ဘိုကိုဧည့်သည်တယောက်ကလာတွေ့ခဲ့တဲ့အတွက်လုံခြုံရေးတယောက်ကခေါ်သွားပေးခဲ့ကလာတွေ့ခဲ့တဲ့သူကတော့ဗိုလ်ချုပ်ကြီးထော်မန်ပဲဖြစ်ပါတယ်။ဗိုလ်ချုပ်ကြီးထော်မန်ကရမ်ဘိုကိုလာရောက်မတွေ့ဆုံဖြစ်ခဲ့တာ၅နှစ်တောင်ကြာနေခဲ့ပြီဖြစ်တာကြောင့်တောင်းပန်စကားပြောဆိုခဲ့ကအဓိကလာရောက်ရခြင်းအကြောင်းဖြစ်တဲ့ဗီယက်နမ်ကိုတွားရောက်ရမယ့်စစ်စင်ရေးမရှင်တစ်ခုကိုကန့်လန့်ခဲ့ပါတယ်။အစကတော့ရမ်ဘိုကဗီယက်နမ်စစ်စင်ရေးတွေနဲ့ပတ်သက်တဲ့စိတ်ဓာတ်ရတွေကြောင့်ငင်းဆိုခဲ့ပေမယ့်ဗိုလ်ချုပ်ကြီးထော်မန်ကအကယ်၍သာရမ်ဘိုအနေနဲ့စစ်စင်ရေးကိုပါဝင်ပေးခဲ့မယ်ဆိုရင်သူ့ကိုကြံရှိနေတဲ့ထောင်ဒဏ်၅နှစ်ကနေလူငင်းချမ်းသာခွင့်ပေးမယ်လို့ကတိပေးခဲ့တဲ့အတွက်ကြောင့်ကန့်လန့်ချက်ကိုလက်ခံလိုက်ရပါတော့တယ်။ဆက်လက်ပြီးတော့ထရမန်ကရမ်ဘိုရဲ့စစ်စင်ရေးအကြောင်းကိုပြောပြခဲ့ပြီးတော့ရမ်ဘိုရဲ့မရှင်ကတော့ဗီယက်နမ်စစ်ကန်တခုမှာဖမ်းရှုပ်ခံထားရတဲ့အမေရိကန်စစ်သုံးပန်းတွေကိုတွားရောက်ကတင်ပေးရမှာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။အဲဒီနောက်မှာတော့ထရမန်ကရမ်ဘိုကိုထောင်ကနေလွှတ်ပေးဖို့ဆာရဆာရန်နေပြင်ဆင်အောင်မှာဖြစ်တဲ့အတွက်ရမ်ဘိုကိုစစ်စင်ရေးအတွက်ပြန်လာခေါ်မယ်လို့ပြောခဲ့ပြီးတော့နှုတ်ဆက်ကပြန်သွားပါတော့တယ်။နောက်နေ့ရောက်တဲ့အခါမှာတော့ရမ်ဘိုကိုရဟန့်ရင်တစည်းနဲ့အတူထိုင်းနိုင်ငံမှာတည်ရှိတဲ့အမေရိကန်စစ်ဌာနခွဲတစ်ခုကိုခေါ်ဆောင်သွားခဲ့ပါတယ်။ထို့နောက်မှာတော့ရမ်ဘိုကိုလေးလေးစားစားဆက်ဆံနေခဲ့တဲ့အဲရစ်လို့အမည်ရတဲ့စစ်သားတယောက်ကိုတွေ့ခဲ့ရပြီးတော့ရမ်ဘိုကတော့အဲရစ်ကိုလုံးလုံးကူးမဆိုင်ခဲ့ပဲထရော့မန်ကိုသာချက်ချင်းတွားရောက်တိတ်ဆုံခဲ့ပါတယ်။ဗိုလ်ချုပ်ကြီးထရော့မန်ကရမ်ဘိုကိုဗီယက်နမ်စစ်စင်ရေးရဲ့ခေါင်းဆောင်ဖြစ်တဲ့မာတော်လို့ခေါ်တဲ့လူတယောက်နဲ့မိတ်ဆက်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့ရမ်ဘိုတို့အားလုံးအချင်းချင်းမိတ်ဆက်ခဲ့ကြကမာတော်ကရမ်ဘိုရဲ့စစ်စင်ရေးမှတ်တမ်းတွေကိုကြည့်ရှုခဲ့ပြီးတော့အယံကိုအံ့ဩနေခဲ့ပါတယ်။မာတော်ကရမ်ဘိုရရှိခဲ့တဲ့များပြားလုံးတဲ့စုတစိတ်တွေကိုလေးစားသွားတာကြောင့်ရမ်ဘိုကိုစစ်စင်ရေးထဲမှာပါဝင်မှုအတွက်ဝမ်းမြောက်ဝါသာနဲ့လက်ခံခဲ့ပါတယ်။အဲဒီနောက်မှာတော့အမေရိကန်စစ်သားတွေကိုဖမ်းချုပ်ထားခဲ့တဲ့စစ်ကန်ကိုဗီယက်နမ်စစ်သားတွေမရင်းမိအောင်ဓာတ်ပုံရိုက်ပေးရမယ့်တာဝန်ကိုပေးအပ်ခဲ့ပြီးတော့ဗီယက်နမ်စစ်သားတယောက်ကိုမှမတိုက်ခိုက်ဖို့အတွက်မှာကြားခဲ့ပါတယ်။ရမ်ဘိုကလည်းမာတော်ချက်ကိုတိတ်သဘောမကျပေမဲ့ရွေးချယ်စရာမရှိတာကြောင့်လက်ခံခဲ့ရကမာတော်ကစစ်စီရေးမသွားခင်ပြင်ဆင်ထားဖို့အတွက်တနားရီတတိအချိန်ပေးခဲ့ပါတယ်။ထော့မန်ကရမ်ဘိုကိုစစ်စီရေးမသွားခင်မှာနီးပညာကန်းကိုလိုက်လံပြသပေးခဲ့ကရမ်ဘိုကလည်းတိုးတက်နေတဲ့နီးပညာတွေကိုကြည့်ရင်အံ့အားသင့်နေခဲ့ပါတယ်။မာတော်ကလည်းရမ်ဘိုအတွက်စစ်စီရေးမှာအသုံးဝင်မဲ့ဆက်လက်နဲ့အသက်တွေကိုပြသခဲ့ပေမဲ့ရမ်ဘိုကတော့သူ့ရဲ့ခန္ဓာကိုယ်နဲ့အသက်ရှိနေသေးတဲ့လက်နက်ဆိုတာကိုမလိုအပ်ကြောင်းပြောကြားခဲ့ပါတယ်။ဒီစကားကြောင့်ပဲမာတော့ကတော်တော်လေးဒေါသထွက်သွားခဲ့ကရမ်ဘိုကိုလည်းဘဝင်ယူယူနေတဲ့လူတယောက်လို့ထင်မြင်မိသွားခဲ့ပါတယ်။ဗိုလ်ချုပ်ကြီးထရော့မန်ကလည်းရမ်ဘိုကသူ့ရဲ့အကောင်းဆုံးအားအကိုရဆုံးစစ်သားတယောက်ဖြစ်တာကြောင့်ရမ်ဘိုကိုခွင့်လွှတ်ပေးဖို့နားချခဲ့ပါတယ်။အဲဒီနောက်ခဏကြာမှာတော့ရမ်ဘိုကလိုအပ်တဲ့စစ်လက်နက်ကိရိယာတွေကိုပြင်ဆင်ပြီးသွားခဲ့ပြီးတော့သူနဲ့လီမူအရစ်တို့ကလေးမြန်တစင်းနဲ့အတူဗီယက်နမ်ကိုဦးတည်ခဲ့ကြပါရယ်။ကြံနေခဲ့တဲ့မာတော့ကတော့ရမ်ဘိုကိုလုံးဝကြည့်မရတော့ကြောင်းအော်ဂျီဟီဂျေပြောနေခဲ့ပါရယ်။လေးရင်ပေါ်မှာတော့ရမ်ဘိုကဗီယက်နမ်ကိုတွားရောက်မှာကိုကြောက်နေခဲ့ကအချောင်းကတော့သူ့ရဲ့ရဲဘော်ရဲဘက်တွေမိစေရီဟာဗီယက်နမ်စစ်ပွဲအတွင်းမှာပဲကြဆုံသွားခဲ့တာကြောင့်ဖြစ်ပါရယ်။မကြခင်မှာပဲလေးမြန်ကဗီယက်နမ်ပိုင်နက်ထဲကိုရောက်ရှိသွားခဲ့ကရမ်ဘိုတယောက်လေးမြန်ဘော်ကခုံချသွားခဲ့တဲ့အခါမှာတော့ရမ်ဘိုရဲ့လင်ကြီးကညနေခဲ့ပြီးလီမြန်ရဲ့တကားနဲ့တန်းလန်းကြီးဖြစ်နေခဲ့ပါတယ်။ဒီသတင်းကိုကြားတဲ့အခါမှာတော့မာတော့ကစစ်စီရေးကိုဖြတ်သိမ်းပြီးတော့ချက်ချင်းပြလာကြဖို့အမိတ်ပေးခဲ့ပေမယ့်ရမ်ဘိုကတော့သူရဲကောင်းတယောက်ပဲပြီးလီကြီးကျိုးကိုဓာတ်နဲ့ဖြတ်ပြီးခုန်ဆင်းခဲ့ပါတယ်။နောက်နေ့မနေ့ရောက်တဲ့အခါမှာတော့သူကတန်းလန်းအိမ်တော်တစ်ခုရဲ့အကူအညီနဲ့ဗီယက်နမ်တောအုပ်ထဲမှာကျင်းလည်နိုင်နေခဲ့ကရမ်ဘိုကဗီယက်နမ်တိုက်ပွဲတွေမှာခြုံခိုတိုက်ခိုက်မှုခဲ့တဲ့စစ်သားဟောင်းတယောက်ဖြစ်တာကြောင့်အံ့ဩစရာတော့ကောင်းမနေခဲ့ပါဘူး။ရုတ်တရက်ဆိုသလိုပဲလူတယောက်ကိုတွေးလိုက်ရတာကြောင့်အဲ့ဒီလူကိုခြုံခိုတိုက်ခိုက်ခဲ့ပြီးတော့အဲ့ဒီလူကတော့အီဂိုစင်ဆာရာလို့အမည်ရတဲ့အမျိုးသမီးတယောက်ဖြစ်နေခဲ့ပါတယ်။အီဂိုစင်ဆာရာကသူမဟာရမ်ဘိုရဲ့စစ်စင်ရေးမှာပါဝင်ပေးရမယ့်လူတယောက်ဖြစ်ပြီးတော့ရန်သူတယောက်မဟုတ်ကြောင်းရှင်းလင်းပြောကြားခဲ့ကရမ်ဘိုကလည်းသူမရဲ့စကားတွေကိုယုံသွားခဲ့တာကြောင့်နှစ်ယောက်သာအတူတူစစ်စင်ရေးအတွက်ခရီးဆက်ခဲ့ကြပါတော့တယ်။ဆာရာကရမ်ဘိုကိုဒီကိုရောက်ဖို့အတွက်ဘာလို့အရန်ကြနေရလဲလို့မေးမြန်းခဲ့ကရမ်ဘိုကလည်းသူစင်လာခဲ့တဲ့လင်းပေါ်မှာပြဿနာအနေငယ်တက်သွားခဲ့တာကြောင့်လို့ပြောပြခဲ့ပါတယ်။ဆာရာကစစ်စီရေးအတွက်ကုန်းလန်းခီးကမလုံခြုံတာကြောင့်ရေလန်းကနေပဲဆက်သွားကြဖို့အကြံပေးခဲ့ပြီးတော့
ရမ်ဘိုကနေအကြပြုချက်ကိုလက်ခံပြီးခဲ့ပါတယ်။သူတို့နှစ်ယောက်ကအမေရိကန်စစ်တပ်ခုမှဗီယက်နမ်ပင်လယ်ဓားမြောက်အဖွဲ့တစ်ဖက်ကိုတွေ့ခဲ့ရကရမ်ဘိုကပင်လယ်ဓားမြောက်တွင်နေအပေးယူတစ်ခုလုပ်ခဲ့ပြီးတော့အမေရိကန်စစ်တပ်မှန်းတွေကိုဖမ်းချုပ်ထားတဲ့စစ်စခန်းကိုတင်မောနယ်လိုက်ပို့ပေးဖို့အတွက်အပေးယူလုပ်ခဲ့ကြပါတယ်။ဒါပေမဲ့ရမ်ဘိုကဗီယက်နမ်စစ်တပ်ရဲ့ကင်းလဲ့တင်မောတွေရှာတွေ့သွားမှကိုစိုးရိမ်နေခဲ့တာကြောင့်ပင်လယ်ဓားမြောက်ခေါင်းဆောင်ကအမြောက်တလက်ကိုပြသခဲ့ကအကယ်၍ရေတပ်တွေသာလိုက်ပါလာခင်ပြစ်ချဖြစ်ဖို့အတွက်အစံသက်ဖြစ်ကြောင်းပြောပြခဲ့ပါတယ်။တင်မောပေါ်မှာတော့ရမ်ဘိုနဲ့ဆာရာတို့နှစ်ယောက်စကားပြောဆိုနေခင်ကြပြီးတော့တယောက်အကြောင်းတယောက်ပုံမသိလာခဲ့ကြပါတယ်။ရမ်ဘိုကဆာရာကိုဆာရာလုံမင်းကလေးမျိုးကခက်ခဲကြက်တန်းလွန်လာတဲ့စစ်စင်ရေးတွေကိုဘလို့ဖြစ်ပြီးတော့ပါဝင်လာခဲ့တာလဲလို့မေးမြန်းခဲ့ကဆာရာကလည်းသူမရဲ့ဖခင်ကစစ်သားတယောက်ဖြစ်ခဲ့ပြီးတော့ဗီယက်နမ်တွေရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရတာကြောင့်သူမရဲ့ဖခင်နေရာမှာဆက်လက်တာဝန်ထမ်းဆောင်နေခဲ့တာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။ရမ်ဘိုကလည်းအမှန်တကယ်မှာတော့အသေးခံစစ်သားတယောက်အနေနဲ့အမတ်ရနေစေချင်တာကြောင့်တကယ်လို့သာဆက်စီရင်မအောင်မြင်ခင်သူ့ကိုလိုင်းမရှာစေချင်တဲ့အတွက်ဌာနချုပ်နဲ့တမင်အဆက်အသွယ်ဖြတ်ခဲ့ကြောင်းပြောပြခဲ့ပါတယ်။တချိန်တည်းမှာပဲဗိုလ်ချုပ်ကြီးထရမန်ကရမ်ဘိုကိုပြန်လည်ခေါ်ဆောင်ဖို့အတွက်စီစဉ်နေခဲ့ကမာတော့ကတော့ရမ်ဘိုအသက်ရှိနေတဲ့အရေးအယံကိုမတွေ့ရသေးတာကြောင့်ကေထုတ်ပေးဖို့အတွက်ထရမန်ရဲ့အစီအစဉ်ကိုသဘောမတူခဲ့သေးပါဘူး။ဒါပေမဲ့ထရမန်ကရမ်ဘိုကိုအယံစိတ်ပူနေခဲ့ပြီးတော့မယမကပြောဆိုနေခဲ့တဲ့အတွက်မာတော့ကသဘောတူပြီးခဲ့ပြီးတော့ချွင်းချက်အနေနဲ့ကတော့ထရမန်ကိုယ်တိုင်တွားရောက်ခေါ်ဆောင်ခဲ့ရမှာပဲဖြစ်ပါတယ်။နောက်ထပ်စိုးဝင်ငန်းတစ်ခုမှာတော့ရမ်ဘိုနဲ့ဆာရာတို့ကပင်လယ်ဓားမြောက်တွေရဲ့အကူအညီနဲ့ဗီယက်နမ်စစ်ကမ်းအနီးပတ်ဝန်းကျင်ကိုရောက်ရှိသွားခဲ့ကြပြီးတော့ဆာရာကပင်လယ်ဓားမြောက်တွေကိုစောင့်ခိုင်းထားခဲ့ပြီးတော့သူတို့နှစ်ယောက်ကတော့တောအုပ်တစ်ခုကိုဖြတ်ခဲ့ကြကဗီယက်နမ်စစ်တပ်ရဲ့စခန်းကိုတွားခဲ့ကြပါတယ်။အစမှာတော့စခန်းတစ်ခုလုံးကတိတ်ဆိတ်ခြောက်ကပ်နေခဲ့တာကြောင့်ရမ်ဘိုကအစွန်ပြစ်စခန်းတစ်ခုလို့ထင်သွားခဲ့ကအနီးကပ်သွားတဲ့အချိန်မှာတော့ဂိမ်းဆောင်စစ်သားနှစ်ယောက်ကိုတွေ့ခဲ့ရကစွန့်ပြစ်ထားတာမဟုတ်မှန်းသိရှိသွားခဲ့ကြပါတယ်။အဲဒီနောက်မှာတော့ရမ်ဘိုကဗီယက်နမ်စစ်သားတွေတကယ်ပဲအဖမ်းခတ်ထားရတာဟုတ်မဟုတ်ကိုစုံစမ်းမှုအတွက်အထည်ကိုဝင်ဖို့ဆုံးဖြတ်ခဲ့ကဆာရာကတော့စစ်စင်ကြီးရဲ့အဓိကအချက်ဖြစ်တဲ့ဓာတ်ပုံရိုက်ပြီးပြန်သွားချဖို့ကိုပဲတတိပေးနေခဲ့ပါတယ်။ရမ်ဘိုကတော့သူမရဲ့စကားကိုနားမထောင်ခဲ့ပဲအမိန့်တွေကိုနားခံရတာထက်သူမတို့ကိုကဲတင်မှုကအဓိကဖြစ်တယ်လို့ပြန်လည်ပြောသွားခဲ့ပါတယ်။အဲဒီနောက်မှာတော့စကန်ရဲ့ခြံစည်းရုပ်ကိုဖြတ်တောက်ဖြစ်ခဲ့ကဆာရာကိုလည်းအပြင်ဘက်ကနေစောင့်ကြည့်နေပြီးဖို့ပြောခဲ့ပြီးတော့ဗီယက်နမ်စစ်ကမ်းလေးကိုအကြောင်းရောမရှိဘဲဝင်သွားလိုက်ပါတော့တယ်။ရမ်ဘိုကသူ့ရဲ့ထူးခြားကောင်းမွန်လာတဲ့စီရင်အတတ်ပညာတွေနဲ့အတူဗီယက်နမ်စစ်သားတွေမရင်းမိအောင်သွားနိုင်ခဲ့ပြီးတော့လန်တရှောင်းမှာတွေ့ခင်ရတဲ့စစ်သားအရေးအတွက်ကိုပါရေးတွက်ထားခဲ့ပါတယ်။ခဏကြာမှာတော့အမေရိကန်စစ်သားတွေကိုဖမ်းချုပ်ထားတဲ့လောင်အိမ်တစ်ခုကိုတွေ့သွားခင်ပြီးတော့စစ်သားတွေအားလုံးကိုလွှတ်ပေးဖို့အတွက်စ조사ခဲ့ပါတယ်။ဒါပေမဲ့စစ်သားတွေအားလုံးကတိမ်လူနီပါအခြေအနေရောက်နေခဲ့တာကြောင့်လောင်အိမ်ရဲ့အပြင်ဘက်မှာကြိုးတုပ်ထားခဲ့တဲ့စစ်သားတယောက်ကိုပဲကယ်တင်ဖို့အတွက်အဆုံးဖြတ်လိုက်ပါတော့တယ်။ဒါပေမဲ့ကင်းဆောင်နေခဲ့ကြတဲ့ VNL စစ်သားတွေကရိမ့်မိသွားခဲ့ကြပြီးတော့ရမ်ဘိုကလည်းဓာနဲ့မြားတွေကိုအသုံးပြုခဲ့ကကင်းဆောင်တွေကိုအတန်တချက်မထွက်စေပဲတိုက်ခိုက်ခဲ့ပါတယ်။တချိန်တည်းမှာပဲဆာရာကဗီယက်နမ်စစ်သားတယောက်ရဲ့ဖမ်းချုပ်ထားခြင်းကိုခံခဲ့ရပြီးတော့အသက်ခံရတော့မယ့်အခြေအနေမှာပဲကံကောင်းထောင်းမစွာနဲ့ရမ်ဘိုကလာရောက်ကယ်တင်ပေးသွားနိုင်ခဲ့ပါတယ်။နောက်နေ့မနေ့ရောက်တဲ့အခါမှာတော့ဗီယက်နမ်စစ်သားတယောက်ကတေဆုံးနေတဲ့ကင်းဆောင်တပ်သားတွေကိုမြင်သွားခဲ့တာကြောင့်စခန်းတစ်ခုလုံးကိုတတိပေးခဲ့ကရမ်ဘိုတို့အဖွဲ့ကိုမယားမကမြေလန်ရှာခဲ့ကြပါတော့တယ်။တဖက်မှာလည်းထရမန်နဲ့အဲရီတိုကရမ်ဘိုကိုကယ်ထုတ်ပေးဖို့အတွက်ယဟင်ရင်တစီနဲ့အတူထွက်လာခဲ့ကြပြီးတော့ရမ်ဘိုတို့ဘက်မှာတော့ရမ်ဘိုဆာရာနဲ့သူတို့နှစ်ယောက်ကယ်ထုတ်ပေးခဲ့တဲ့စစ်သားဂျက်တိုနဲ့အတူတူထွက်ပြေးခဲ့ကြပြီးတိတ်မကြခင်မှာပဲပင်လယ်ဓားမြောက်ရဲ့တင်မော့စီကိုအောင်မြင်စွာနဲ့ထွက်ပြေးလွတ်မြောက်လာခဲ့ကြပါတယ်။တချိန်တည်းမှာပဲဗီယက်နမ်စစ်သားတွေကရမ်ဘိုတို့အဖွဲ့ကိုလိုင်းလံရှာဖွေနေခဲ့ကြကတိုက်လို့နာမည်ရတဲ့ဗီယက်နမ်စစ်ပေါ်မှုတစ်ယောက်ကတင်မောနဲ့ထွက်ပြေးသွားခဲ့တဲ့ရမ်ဘိုတို့ကိုတွေ့သွားခဲ့ရာကြောင့်ဌာနချုပ်ကိုဆက်သွယ်ပြီးတော့စစ်ကူတောင်းခဲ့လိုက်ပါတော့တယ်။တင်မောပေါ်မှာလည်းမမျှော်လင့်ထားတဲ့ကိစ္စတစ်ခုဖြစ်သွားခဲ့ပြီးတော့ပင်လယ်ဓားမြောက်ခေါင်းဆောင်ကဗီယက်နမ်တွင်နဲ့ပူးပေါင်းသွားခဲ့ကရမ်ဘိုတို့ကိုတက်စာဖောက်သွားခဲ့ပါတယ်။ဗီယက်နမ်စစ်တမောတစီရောက်လာခဲ့ပြီးတော့ပင်လယ်ဓားမြောက်ခေါင်းဆောင်ကရမ်ဘိုနဲ့ဆာရာတို့နှစ်ယောက်စလုံးကိုလှင့်စာနိုင်ခဲ့တဲ့အတွက်လူရုံးမှာအပြုံးကြီးနဲ့ပြုံးယူနေခဲ့ပြီးတော့ဆာရာနဲ့ရမ်ဘိုတို့နှစ်ယောက်စလုံးကိုရိုင်းနှက်ခဲ့ပါတယ်။ရုတ်တရက်ဆိုလိုပဲရမ်ဘိုကဓားမြောင်တွေနဲ့ပြန်လည်တိုက်ခိုက်ခဲ့ကအောင်မြင်သွားခဲ့ပြီးတော့ပင်လယ်ဓားမြောင်တွေအားလုံးတပ်ဖြစ်ခဲ့ရင်ဆာရာနဲ့ဂျက်တို့ကိုလည်းတင်မော့ဘော်ကနေခုန်ချပြီးတော့ကုန်းမော်ကိုအမြန်ပြေးတက်ကြဖို့အတွက်ပြောဆိုခဲ့ပါတယ်။ဒါပေမဲ့ရမ်ဘိုကတော့
ဗီယက်နမ်စစ်တမောကြီးရဲ့ဒရက်ဆပ်ပစ်ခတ်မှုကြောင့်တင်မောဘော်ကနေဆင်းမရဖြစ်နေခဲ့ကပိတ်မိနေခဲ့ပါတယ်။ရမ်မိုကတင်မောဘော်မှာရှိနေသေးတဲ့ပင်လယ်မြေခေါင်းဆောင်ရဲ့အမြောက်ကိုတတိယသွားခဲ့ကအလင်းမြန်သွားယူခဲ့ပြီးတော့ဗီယက်နမ်စစ်တမောကြီးကိုပစ်ခတ်ဖျက်ဆီးနိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့ရမ်မိုကရေငုပ်ထွက်ပြေးဖို့အတွက်လှုပ်ခဲ့ပေမဲ့ပင်လယ်ဓားမြရဲ့အမိုးပေါ်မှာပုန်းခိုနေခဲ့တဲ့ပင်လယ်ဓားမြတယောက်ရဲ့တိုက်ခိုက်မှုကိုမထင်မှတ်ထားပဲခံခဲ့ရပါတယ်။ဒီမြင်ကွင်းကိုမြင်နေရတဲ့ဂျန်နိတ်ဆာရာတို့ကတော့ပောက်ကွဲပြက်စီနေတဲ့ဗီယက်နမ်စစ်သင်္ဘောကြီးနဲ့ရမ်ဘိုရှိနေတဲ့ပင်လယ်ဓားမြတင်မောတို့အချင်းချင်းတိုက်မိတော့မှကြောင့်စိတ်ပူနေခဲ့ပါတယ်။ရမ်ဘိုကလည်းဒါတချောင်းကိုထုတ်ယူခဲ့ပြီးတော့ပင်လယ်ဓားမြကိုတပ်ပစ်နိုင်ခဲ့ကတင်မော20မတိုင်းမိခင်လေးမှာပဲကံကောင်းထောင်းမဆွာနဲ့ထွက်ပြေးလွတ်မြောက်သွားနိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့ဆာရာနဲ့ဂျက်တို့နှစ်ယောက်လည်းကျုံရည်သွားနိုင်ခဲ့ကြပါတယ်။ဆက်လက်ပြီးတော့ရမ်ဘိုကဂျန်နိဆာရာတို့ကိုထွက်ပြေးဖို့ပြောခဲ့ပြီးတော့ထရမန်တို့လာကြုံမဲ့နေရာကိုသွားတော့မှာဖြစ်တာကြောင့်ဆာရာနဲ့လမ်းခွဲလိုက်တော့ဖို့အတွက်အစီအစဉ်ခဲ့ပါတယ်။ဆာရာကလည်းရမ်ဘိုကိုဂရုစိုက်ဖို့အတွက်ပြောခဲ့ကနှစ်ယောက်သာလမ်းခွဲခဲ့ကြပါတော့တယ်။တစ်ဖက်မှာလည်းထရမန်တို့က3မိနစ်အတွင်းအရောက်သွားဖို့အတွက်အရှိန်တင်ခဲ့ပြီးတော့ဂျန်နိရမ်ဘိုတို့ကတော့ဗီယက်နမ်စစ်သားတွေမတွေ့နိုင်ဖို့အတွက်တခုကနေဖြတ်တန်းသွားခင်ကြပါတယ်။ကံမကောင်းစွာနဲ့ပဲတောင်စုံးမမှာရှိနေတဲ့ဗီယက်နမ်စစ်ဗိုလ်မှူးတိုက်ကတွေ့သွားခဲ့ကရမ်ဘိုတို့နှစ်ယောက်ကိုစိန်ပြောင်းအမြောက်တွေနဲ့စတင်ပစ်ခတ်ခဲ့ပါတယ်။ရမ်ဘိုနဲ့ချက်ကလည်းသူတို့နှစ်ဘေးကနေဖြတ်သွားခဲ့တဲ့အမြောက်တွေကိုအာရုံမစိုက်ခဲ့ပဲအတက်နိုင်ဆုံးအမြင့်ဆုံးထွက်ပြေးဖို့အတွက်ကိုပဲအာရုံစိုက်ခဲ့ကြပါတယ်။အဲ့ဒီအချိန်မှာပဲထရမန်တို့ရဟတ်ရင်ရောက်ရှိလာခဲ့ပြီးတော့အရစ်ကိုစစ်တပ်တွေနဲ့အတူကူပစ်ပေးဖို့အတွက်ညွှန်ကြားခဲ့ပါတယ်။အရစ်တို့ရဲ့အကူအညီကြောင့်ရမိုနဲ့ဂျက်တို့နှစ်ယောက်ထွက်ပြေးလွတ်မြောက်သွားခဲ့ကတောင်ပေါ်ဘက်ကိုဆက်လက်သွားခဲ့ကြပြီးတော့ထရမန်ကလည်းရမိုအသက်ရှင်နေသေးတဲ့အကြောင်းသတင်းကောင်းပါခဲ့ပါတယ်။ဌာနချုပ်ကလူတွေအားလုံးဟာလည်းဝမ်းသာသွားခဲ့ကြပြီးတော့အများနဲ့မတူမရည်နိုင်မပျော်ရွှင်နိုင်ဖြစ်နေခဲ့တာကတော့မာတော့ပဲဖြစ်ပါတယ်။မာတော့ကရမိုကိုကိုကြီးကိုတာအရာကြီးမားနေခဲ့တဲ့အတွက်စိတ်တူနေခဲ့ကဌာနထဲမှာရှိတဲ့လူတွေအားလုံးကိုအပြင်ထွက်ခိုင်းခဲ့ကရမိုကိုကယ်ထုတ်ပေးမယ့်မရှင်ကိုဖျက်သိမ်းပစ်ဖို့အတွက်အဲရစ်ကိုအတင်းအကျပ်အမိန့်ပေးခဲ့ပါတယ်။ဒီသတင်းကိုကြားတဲ့အခါမှာတော့ထရမန်တယောက်နားမလည်နိုင်အောင်ဖြစ်သွားခဲ့ကရမ်မိုကသူ့ရဲ့အောက်တတဲမှာပဲရောက်နေပြီဖြစ်တာကြောင့်ချက်သိမ်းမှုအတွက်အမိန့်ကိုညှင်းဆုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့ထရမန်ကရမ်မိုကိုခေါ်ဖို့အတွက်လှေကားချပေးဖို့အလုပ်မှာအဲရစ်ကတနက်နေ့ချိန်ထားပြစ်ခဲ့ပြီးတော့အမိန့်ကိုနားခံပြီးမကယ်တော့ဖို့အတွက်ပြောခဲ့ပါတယ်။ထရမန်ကလည်းရမ်မိုကိုတားအရင်တယောက်လိုခင်နေခဲ့တာကြောင့်ကဲထုတ်ပေးသွားခြင်းပေမဲ့လည်းအထက်အရာရှိတယောက်ရဲ့အမိန့်နဲ့တနတ်တလတ်တို့ရဲ့အောက်မှာစိတ်မကောင်းဖြစ်နေတော့ကလွဲ့ရင်ဘာမှမတတ်နိုင်ခဲ့ပါဘူး။ရဟတ်ရင်ကလည်းပြန်ထွက်သွားခဲ့ပြီးတော့ဗီယက်နမ်စစ်သားတွေကလည်းရမ်မိုကိုဝိုင်းအောင်ထားခဲ့ကြကရမ်မိုကလည်းလန်ဒန်ချခဲ့လိုက်ရပါတော့တယ်။အဲဒီမြင်ကွင်းကိုတစ်ဖက်ကနေဆာရာကအဆအဆုံမြင်နေခဲ့ရပြီးတော့ရမ်မိုတယောက်တမင်တကာအထားခံခဲ့ရမန်းကိုတည်သွားခဲ့ပါတော့တယ်။နောက်ထပ်စစ်ဝင်ကတစ်ခုမှာတော့ဒေါသထွက်နေခဲ့တဲ့ထရမန်ကမာတော့ရဲ့ရုံခတ်ကိုသွားခဲ့ပြီးတော့မာတော့ရဲ့လူမဆန်တဲ့အမိန့်တွေအတွက်ဆဲဆိုနေခဲ့ပါတယ်။မာတော့ကတော့ရမ်ဘိုကိုထားပစ်ခဲ့တာဟာသူ့ရဲ့အမိန့်တစ်ခုကိုမှမနာခံခဲ့တဲ့အတွက်ကြောင့်ဖြစ်ပြီးတော့ရမ်ဘိုရဲ့မရှင်ကဓာတ်ပုံရိုက်ဖို့အတွက်ပဲဖြစ်ကအတင်းသားတွေကိုကယ်တင်ရမှာကသူ့တာဝန်မဟုတ်ကြောင်းပြောပြခဲ့ပါတယ်။ဆက်လက်ပြီးတော့မာတော့ကရမ်ဘိုကစစ်သားတွေကိုကယ်ထုတ်ပေးခဲ့တဲ့အတွက်ဗီယက်နမ်စစ်သားတွေကိုစိတ်ဆော့ပေးခဲ့သလိုဖြစ်သွားခဲ့ကနိုင်ငံတော်အနေနဲ့ထိခိုက်သွားရနိုင်တယ်လို့မစီရော်တဲ့စင်ကြီးတွေပြောနေခဲ့ပါတယ်။ဒီစကားကိုကြားတဲ့အခါမှာတော့ထရမန်ကစိတ်ပြတ်သွားခင်ပြီးတော့စစ်တုံးမန်းတွေဆိုတာကနိုင်ငံတော်အတွက်အဆုံးအထိအနစ်နာခံပေးကြတဲ့သူတွေဖြစ်တာကြောင့်ပြစ်ထားခဲ့တာဟာမဖြစ်သင့်ဘူးလို့ပြန်ပြောခဲ့ကမာတော့ကတော့ခက်တတီနဲ့ပဲအခန်းထဲကနေထွက်သွားပေးဖို့အတွက်နှင်ထုတ်ခဲ့ပါတယ်။ထရမန်ကလည်းမာတော့လုခဲ့တဲ့အတွက်ရမ်ဘိုကလုံးဝခြေနဲ့နေမှာမဟုတ်ဘူး။သူပြန်ရောက်လာခင်တော့မင်းတတိထားဖို့လိုပြီလို့တတိပေးစကားပြောခဲ့ပြီးတော့ထွက်သွားလိုက်ပါတော့တယ်။နောက်ထပ်စစ်ဝင်ကတစ်ခုမှာတော့ရမ်မိုကိုသွေးဆုံမျော့ရင်းနဲ့ရေကန်အလို့တစ်ခုထဲမှာဖမ်းချုပ်ခံထားရတာကိုတွေ့ရပြီးတော့ရဟတ်ရင်တစီရောက်လာခဲ့ကရောက်လာခဲ့တဲ့သူတွေကတော့ဗီယက်နမ်တွေရဲ့မဟာမိတ်တပ်တွေဖြစ်တဲ့ရုရှားတွေပဲဖြစ်ပါတယ်။အဲဒီတပ်ဖွဲ့ကိုတော့လက်ဖတန်နင်ယူကော့စကီကဦးဆောင်တာဝန်ယူနေခဲ့တာဖြစ်ပါတယ်။ယူကော့စကီကတမြောင်တလက်နဲ့ရမ်မိုကိုနှိမ့်ဆက်ခဲ့ပေမဲ့မျက်နှာတစ်ချက်မပြတ်ခဲ့တဲ့ရမ်မိုကိုစိတ်တူသွားခဲ့ကရမ်မိုကိုတန်ရှင်းလုပ်ပြီးတော့အခန်းတစ်ခုထဲမှာတည်တန့်ထားဖို့အတွက်ဗီယက်နမ်စစ်သားနှစ်ယောက်ကိုအမိန့်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့ရမ်မိုကိုအမေရိကန်စစ်တပ်တွေရဲ့လှုပ်ရှားချက်တွေကိုနှိမ့်ဆက်မေးမြန်းခဲ့ကရမ်မိုကဘာမှပြောပြခဲ့တာကြောင့်ပို့ပို့ပြီးတော့ဆိုးသွားတဲ့နှိမ့်ဆက်ညံပတ်မှုတွေကိုစတင်လှုပ်ဆောင်ခဲ့ပါတော့တယ်။ယူကော့စကီကရမ်မိုကိုဌာနချုပ်နဲ့ဆက်သွယ်ဖို့အတွက်အတင်းအကျပ်စီကိုင်းခဲ့ပြီးတော့ရမ်မိုကလည်းတင်းမာနေခဲ့က
ရှူဂော့စကီကလည်းစိတ်မရှိနိုင်တော့တာကြောင့်သူ့ရဲ့တပည့်ဖြစ်တဲ့ယူစင်ကိုဆက်လက်နှိပ်စက်စေခဲ့ပါတယ်။တစ်ချိန်တည်းမှာပဲဆာရာကရမုတ်ကိုကယ်ထုတ်ပေးဖို့အတွက်နေဂန်တယောက်အနေနဲ့ရုပ်ဖြန့်ဝင်ရောက်လာခဲ့ကယူဂော့စကီနဲ့ယူစင်တို့ကရမုတ်ကိုလျှက်စစ်ရှော့တိုက်ထိုင်ကုန်တစ်ခုနဲ့ရှော့တိုက်မေးမြန်းခဲ့ကြပါတယ်။ဒါပေမဲ့ရမုတ်ကသူ့ရဲ့နိုင်ငံတော်ကိုတစ္ဆာမဖောက်ချင်တာကြောင့်ဘာတစ်ခုကိုမှမပြောပြခဲ့ပဲရှင်းကုန်နှုတ်ပိတ်နေခဲ့ပါတယ်။ဆက်လက်ပြီးတော့ယူဂော့စကီကမာဒော့ကရမုတ်ကိုထားခဲ့ဖို့အတွက်အမိတ်ပေးခဲ့တဲ့အကြောင်းကိုပြောပြခဲ့ကသူ့ကိုထားသွားခဲ့တဲ့အတွက်နိုင်ငံတော်ကိုမုန်းတီးလာအောင်စိတ်ဆွပေးနေခဲ့ကရမုတ်ကတော့ထုံးစံအတိုင်းပဲဘာဆိုဘာမှပြောပြမနေခဲ့ပါဘူး။ဒါနဲ့ပဲယူဂော့စကီကယူစင်းကိုအမျက်စုံလျှက်စစ်အားနဲ့ရှော့တိုက်ခဲ့ကမိောင်တွေကလည်းမိတုံမိတုံဖြစ်နေခဲ့ပြီးတော့ဒါကိုတော့မှစကားတစ်ခေါမှမဟုတ်ခဲ့တဲ့ရမိုးရဲ့ခံနိုင်ရင်ကြောင့်ရှီဂော့စကီတယောက်ပါဇက်အဟောင်းသားဖြစ်နေခဲ့ပါတော့တယ်။ဆာရာကလည်းအဆောင်တယောက်ကိုတပ်ပစ်ခဲ့ကရမိုးရဲ့လက်နက်တွေကိုခိုးယူခဲ့ပြီးတော့ရမိုးကိုဖမ်းချုပ်နှိပ်စက်နေတဲ့အခန်းကိုလိုက်လံရှာဖွေနေခဲ့ပါတယ်။ရှီဂော့စကီဘက်မှလည်းရမိုးကယ်ထုတ်ပေးခဲ့တဲ့စစ်သားတယောက်ဖြစ်တဲ့ချက်ကိုခေါ်ထုတ်လာခဲ့ပြီးတော့ရမိုးသာဘာမှမပြောခဲ့ရင်ကျရဲ့မျက်လုံးတွေကိုအရှင်လက်လက်ဖောက်ထုတ်ဖြစ်မင်းလို့ချိန်ချောက်ခဲ့ပါတယ်။ချက်ကတော့ရမိုးကိုသူကိုယ်တိုင်ကလည်းနိုင်ငံတော်အတွက်အသက်ပေးဖို့ဒီဆုံးဖြတ်ထားတဲ့သူတယောက်ဖြစ်တာကြောင့်ဘာရွေဖြစ်လာဖြစ်လာဘာမှမပြောဖို့အတွက်ရမုတ်ကိုတောင်းပန်နေခဲ့ပါတယ်။ဒီအချက်လေးကတော့လေးစားဖို့ကောင်းပါတယ်။ဒါပေမဲ့ရမုတ်ကသူ့ရဲ့မျက်စိရှိမှရဲဘော်ရဲဘက်တယောက်နာကျင်ခန်းစားနေရမှာကိုတော့မကြည့်ရခဲ့တာကြောင့်ဌာနချုပ်ကိုဆက်သွယ်ပေးဖို့ကိစ္စကိုသဘောတူပေးလိုက်ပါတော့တယ်။ခဏကြာမှတော့ဆာရာတယောက်ရမုတ်ကိုဖမ်းချုပ်ထားတဲ့နေရာကိုသိသွားခဲ့ကအခန်းရဲ့ကျန်းပြင်အောက်ကနေတဆင့်ခိုးဝင်လာခဲ့လိုက်ပါတယ်။ရမိုကလည်းအစမှာတော့သတိမထားခဲ့မိပေမဲ့နောက်မှာတော့သူ့ရဲ့ခြေထောက်အောက်မှာရှိနေတဲ့ဆာရာကိုသတိထားမိသွားခဲ့ပါတယ်။အဲဒီနောက်မှာတော့ဌာနချုပ်ကိုလှဝက်ကုတ်တစ်ခုအနေနဲ့ဆက်သွယ်ခဲ့ကဌာနချုပ်ကရမိုရဲ့ဒီနေရာကိုမေးမြန်းခဲ့ပြီးရမိုကမပြောပြခဲ့ပဲသူ့ကိုထားသွားခဲ့တဲ့အတွက်မာတော့ဆိုတဲ့လူကိုလက်စာချေပြင်းအောင်ချေမယ်လို့ဒေါသတကြီးပြောဆိုခဲ့ပါတယ်။အဲဒီလိုပြောပြီးနောက်မှာတော့ဆာရာရဲ့အကူအညီနဲ့စတင်တိုက်ခိုက်ခဲ့ကဆာရာရဲ့တနတ်တန်ကြောင့်ရုရှားရင်းနဲ့ဗီယက်နမ်စစ်တပ်တွေတနတ်တန်ကြရတဲ့ဘက်ကိုလာရောက်ခဲ့ကြပါတယ်။ဆာရာနဲ့ရဘိုကလည်းသူတို့ရဲ့လမ်းမှာဝင်ရောက်လာသမျှစစ်သားတွေအားလုံးကိုတပ်ပစ်ခဲ့ပြီးတော့စစ်သားတွေကအများပြားလွန်လာတဲ့အတွက်လက်ပစ်ပုံးတွေကိုရေကန်ထဲကိုပစ်ချခဲ့ကလမ်းလွှဲခဲ့ကြပါတယ်။အဲဒီနောက်မှာတော့ချန်စီယိုတန်ရှုံတွေကိုလက်နဲ့ကွယ်ပစ်ခဲ့ကြကစခန်းတွေကနေထွက်နိုင်ခဲ့ကြပါတယ်။ဒါပေမဲ့ယာနေချီရဲ့ဗီယက်နမ်စစ်သားတွေနဲ့ရုရှားစစ်သားတွေကတောအုပ်တစ်ခုလုံးကိုလိုက်ရှာနေခဲ့ကြပြီးတော့ရဟယင်တွေလည်းပါမယမကမိမောင်းထိုးရှာပွေခဲ့ကြပါတယ်။ရဟယင်တစီကရမိုနဲ့ဆာရာတို့ကိုတွေ့ရှိသွားခဲ့ပြီးတော့ဒုံးကြီးတွေနဲ့ဒရက်ဆာပစ်ခတ်ခဲ့ကရမိုတို့ကလည်းအစွမ်းကုန်ထွက်ပြေးခဲ့ကြပြီးတော့အတက်နိုင်ဆုံးအန္တရာယ်မဖြစ်စေဖို့အတွက်ကြိုးစားခဲ့ကြပါတယ်။နောက်နေ့မနေ့ရောက်တဲ့အခါမှာတော့ဗီယက်နမ်နဲ့ရုရှားစစ်တပ်တွေကရမိုတို့ကိုမျက်ခြေပြတ်သွားခဲ့တာကြောင့်ဆက်လက်မရှာဖွေကြတော့ဘဲစခန်းကိုသာပြန်လည်ဆုတ်ခါသွားခဲ့ကြပါတယ်။အဲတော့မှလည်းဆာရာကစိတ်အေးသွားခဲ့ရပြီးတော့ချန်စီယိုကိုကြွေးပြည့်ရင်ရခဲ့တဲ့ရမ်ဘူရဲ့လက်ကတံရတွေကိုစီးထည့်ပေးခဲ့ပါတယ်။တစ်ဖက်မှာတော့မာတော့ကရမ်ဘူရဲ့စကားကြောင့်ကြောက်လန့်နေခဲ့ရကတော်တော်လေးထိတ်လန့်နေခဲ့ပြီးခဏကြာမှတော့ထရော့မန်တယောက်ရောက်လာခဲ့ကရမ်ဘူကိုထားပစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြန်လည်စဉ်းစားပြီးဖို့အတွက်တောင်းဆိုခဲ့ပါတယ်။ဒါပေမဲ့မာတော့ကတင်းမသူပြီးပြီပဲညင်းဆိုနေခဲ့တာကြောင့်ထရော့မန်တယောက်ဒေါသထွက်သွားခဲ့ကမာတော့သာမကယ်ထုတ်ပေးခဲ့ရင်သူကိုယ်တိုင်ပဲတွားရောက်ကယ်ထုတ်တော့မယ်လို့ပြောလိုက်ပါတယ်။ဒါပေမဲ့အဲရင်နဲ့တခြားစစ်သားတွေကြောင့်ထိတ်လန့်သွားခဲ့ရပြီးတော့ရမိုနဲ့ပတ်သက်တာဘာကိုမှမလုပ်စေဖို့အတွက်အဲရစ်ကိုစောင့်ကြည့်ခိုင်းခဲ့ပါတယ်။တစ်ချိန်တည်းမှာပဲရမိုကဆာရာကိုတယောက်တည်းကိုလူယုံထွက်ပြေးသွားနိုင်ရတာနဲ့ဘာလို့လာရောက်ကဲတင်ပေးခဲ့တာလဲလို့မေးမြန်းခဲ့ကသူမကရမ်ဘိုးအပေါ်မှာခန်းစားချက်တွေရှိနေခဲ့ပြီးတော့ဗီယက်နမ်ကနေလည်းသူနဲ့အတူတူထွက်သွားခြင်းကအမေရိကန်နိုင်ငံမှာပဲရမိုနဲ့အတူတူနှစ်ယောက်သာအခြေချကြရင်နဲ့မိသားစုဘဝလေးတစ်ခုကိုပိုင်ဆိုင်ခြင်းကြောင့်ပြောပြခဲ့ပါတယ်။အဲဒီနောက်မှာတော့နှစ်ယောက်သားစကားပြောဖြစ်ခဲ့ကြပြီးတော့ကိုရီးယားကာရီးယားလိုပဲဒရမာဆက်ဆံအနမ်းဖြစ်ခဲ့ကြပါတယ်။အဲဒီနောက်မှာတော့ခီးဆက်ဖို့အတွက်လှုပ်ခဲ့ကြပြီးတော့ရုတ်တရက်ဗိုလ်မူးတိုက်နဲ့သူ့ရဲ့နောက်လိုက်တပ်သားတွေရောက်လာခဲ့ကြကစာရောက်ကိုပြစ်ခတ်တပ်ပစ်ခဲ့ကြပါတယ်။အဲဒီတော့ကြောင့်မဲရမ်ဘိုနဲ့စိတ်တူသွားခဲ့ကတိုက်ရဲတပ်ဖွဲ့တစ်ခုလုံးကိုရရဆက်ဆက်တပ်ပစ်လိုက်ပါတော့တယ်။ရမ်ဘိုရဲ့ဒေါသတကြီးတန်တန်းနေမှုကိုဗိုလ်မူးတိုက်မြင်သွားခဲ့ကကြောက်လန့်တကြားထွက်ပြေးသွားခဲ့ပြီးတော့ရမိုကတော့တင်းလူဆက်ဆဲဖြစ်နေတဲ့ဆာရာရဲ့နောက်ဆုံးအခြေအနေကိုအတူတူကုံဆုံးပြခဲ့ပါတယ်။ဆာရာကသူမကိုဘယ်တော့မှမမေ့သွားဖို့အတွက်ဂတိတောင်းခဲ့ကရမိုကလည်းဂတိပေးခဲ့ပြီးတော့ဆာရာရဲ့အလောင်းကိုတောအုပ်ထဲမှာမြေမြုပ်ပြခဲ့ပါတယ်။အဲဒီနောက်မှာရမိုကဆက်လက်ထွက်မပြေးတော့ဘဲ
စာရဲတည်ဆုံးမှုကိုဖြစ်စေခဲ့တဲ့တရားခဏ်စစ်သားတွေအားလုံးကိုအပြတ်ချိန်မုံဖြစ်ဖို့အတွက်ပြစ်သားရဲဆော်ဖြတ်ချက်တစ်ခုကိုချမှတ်လိုက်ပါတော့တယ်ရမိုကတော့တောအုပ်ထဲမှာပုန်းခိုနေခဲ့ကသူ့ရဲ့လက်မလာကိုအသုံးပြုပြီးတော့ရန်သူတွေသတိမထားလိုက်ခင်မှာပဲခြုံကိုတပ်ပစ်နေခဲ့ကတခါတရံမှာတော့မြားကိုအသုံးပြုလေးရှိပြီးတော့အလောင်းတွေကိုတော့ခြေအားခံလို့မရနိုင်အောင်ဖြောက်ဖြတ်ပစ်ခဲ့ပါတယ်ရုရှားနဲ့ဗီယက်နမ်စစ်သားတွေကရမိုရဲ့အရေးအောင်ကိုမတွေ့ရတဲ့အပြင်သူရဲ့တက်တွေကပါအစာအနာရှာမရအောင်ပျောက်သွားနေခဲ့တာကြောင့်တရားခံကိုလိုက်လံရှာဖွေနေခဲ့ပါတယ်။ရမိုကလည်းတရားခံကိုလိုက်လံရှာကြရင်တော်ရဲကိုရောက်လာခဲ့တဲ့စစ်သားတယောက်ပြီးတယောက်ကိုခြေမုံးပစ်ခဲ့ကတရားမှာတော့စစ်သားတွေအားလုံးကိုထောင်ချောက်တစ်ခုစီကိုမြားခေါ်လာခဲ့ပြီးတော့ရွာအသေးလေးတရားရဲကိုပြေးဝင်သွားခဲ့ကသူတွက်ဆထားတဲ့အတိုင်းစစ်သားတွေအားလုံးလည်းနောက်ကနေလိုက်ပါလာခဲ့ကြပါတယ်။ရွာရဲ့အဆုံကိုရောက်တဲ့အခါမှာတော့ရမိုကရသားရီစီကနေချက်တကောင်နဲ့ဂတ်အိုးတလုံးကိုငှားယူလာခဲ့ပြီးတော့စစ်သားရီအားလုံးကိုလမ်းကွဲသွားစေခြင်းနဲ့အတွက်ထူပိန်းနေတဲ့ကြံငင်းတစ်ခုတည်းကိုဝေရောက်ပုံခိုးသွားခဲ့ပါတယ်။ခဏအကြာမှာတော့စစ်သားရီကသွေးစားအချို့ကိုတွေ့ရတာကြောင့်ရမိုရဲ့သွေးရည်ပဲဖြစ်မယ်လို့ကောက်ချက်ချခဲ့ကကြံငင်းရဲ့အလေကိုရောက်သွားတဲ့အခါမှာတော့ကျက်သိတကောင်ကိုတွေ့ရတာကြောင့်ရမိုရဲ့သွေးရည်မဟုတ်ဘဲကျက်ရည်သွေးရည်ပဲဖြစ်ကြောင်းသိရှိသွားခဲ့ပါတယ်။အခွင့်အရေးကိုစောင့်နေတဲ့ရမိုကလည်းသူရဲ့ထောင်ချောက်တဲကိုရောက်နေပြီဖြစ်တာကြောင့်အချိန်ဆွေးမနေတော့ပဲကြံငဲတစ်ခုလုံးကိုမီးရှို့ပစ်ခဲ့ကဘုံများတစ်ခုနဲ့လည်းပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့မီးလောင်တိုက်သွင်းပစ်ခဲ့ပါတယ်။အဲဒီအပြင်ရမ်ဘိုကစိုက်ခင်းတစ်ခုလုံးကိုတက်စီလောင်းထားတာကြောင့်မီးရောက်ကပုံမကြီးမလာခဲ့ပါတယ်။အဲဒီနောက်မှာတော့ရန်သူတွေထွက်ပြေးမသွားစေချင်တဲ့အတွက်စစ်တပ်ပိုင်ကားတွေအားလုံးကိုတစည်းချင်းစီဖောက်ခွဲဖျက်ဆီးဖြစ်ခဲ့ပါတယ်။ဆက်လက်ပြီးတော့ရမ်ဘိုကလက်ဖတန်နန်တိုက်ကိုလိုက်လံရှာဖွေနေခဲ့ပြီးတော့ရှိရီကွန်တခုနာအရောက်မှာတော့ရှာတွေ့သွားခဲ့ကလက်ဖတန်နန်လိုက်ကလည်းရမ်ဘိုကိုအနာမကက်လာစေဖို့အတွက်စစ်တပ်နဲ့ဒရက်ဆာပြစ်ခတ်ခဲ့ပါတယ်ရမ်ဘိုကလည်းတောက်တုံးတစ်ခုရဲ့နောက်ွယ်မှာပုံနေခဲ့ပြီးတော့ရမ်ဘိုကတော့ဆာရာအကြောင်းကိုစဉ်းစားမိသွားရင်လက်ဖတန်နန်တိုက်ကိုပို့ပြီးတော့စိတ်တိုလာခဲ့ပါတယ်ရမ်ဘိုကသူ့ရဲ့လက်ထဲကနောက်ဆုံးချန်တဲ့ပုံများနဲ့တိုက်ကိုပြစ်ခတ်လိုက်ပြီးတော့ဒစစီပောက်ကွဲသွားစေလိုက်ပါတယ်အဲဒီနောက်မှာတော့ရဟိန်တစီရောက်လာခဲ့ကရမ်ဘိုအပေါ်ဘုံတလုံးပြစ်ချခဲ့ပြီးတော့ရမ်ဘိုကတော့သူ့ရဲ့မြန်ဆန်လွန်လာတဲ့အပြင်းတို့ကြောင့်ကံကောင်းထောင်းမစွာနဲ့ပဲရေကန်လေးကိုခုန်ချထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်။ဒါပေမဲ့အသက်ရှင်နေတဲ့ရောက်ကိုတိနေရကြောင်းယူစင်ကစစ်တနတွေနဲ့အဆက်မပြတ်ပြစ်ခတ်ခဲ့ကရမ်ဘိုကတော့ရဟိယင်ဘော်ကလူကိုဆွဲချကတိုက်ခိုက်ပြစ်ခဲ့ပြီးတော့ရဟိယင်ကိုပါလူယူဖို့အတွက်စူးစမ်းခဲ့ပါတယ်။ဒါပေမဲ့မအောင်မြင်ခဲ့တဲ့ယူစင်နဲ့နှစ်ယောက်သားနှစ်ပန်းလုံးနေခဲ့ကြကယူစင်ရဲ့ထွားကြိုင်းလွန်တဲ့ခန္ဓာကိုယ်ကြောင့်ရမ်ဘိုတယောက်အေးနိုင်နေခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့ယူစင်ကိုရဟိယင်ဘော်ကနေကန်ချပြစ်နိုင်ခဲ့ပြီးတော့ရဟိယင်ဘော်ကအပိုင်သိမ်းလိုက်နိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့ရမ်ဘိုကစစ်တုံးမန်းတွေကိုဖမ်းချုပ်ထားတဲ့စစ်စခန်းကိုဦးကြည့်ခဲ့ကအဲဒီကိုရောက်တဲ့အခါမှာတော့အချိန်ဆွဲမနေတော့ပဲရှိရှိသမျှဒုံးကြီးတွေနဲ့အဆက်မပြတ်ပြစ်ခတ်လိုက်ပါတော့တယ်။ဗီယက်နမ်နဲ့ရုရှားတွေကလည်းရုတ်တရက်အငိုက်တိုက်ခိုက်ခံရတာကြောင့်ဘာတစ်ခုမှပြန်လည်မတိုက်ခိုက်နိုင်ခဲ့ပဲရမ်ဘိုရဲ့ရဟိယင်နဲ့တိုက်ခိုက်မှုမှာပြပြဝက်နေခဲ့ပါတယ်။ဒီမြင်ကုန်းကိုမြင်နေရတဲ့စစ်တုံးမန်းတွေကလည်းရမ်ဘိုကသူတို့ကိုလာရောက်ကဲတင်ပေးနေပြီဖြစ်မှန်းသိသွားခဲ့ကြပါရယ်။အဲဒီနောက်မှာတော့ရမ်ဘိုကရဟိယင်ကိုစစ်သက်ခဲ့ကဂျန်နီသေးရဲ့စစ်သားတွေအားလုံးကိုတရားမကျန်တပ်ပစ်ခဲ့ပြီးတော့စစ်တုံးမန်းတွေအားလုံးကိုလည်းကဲထုတ်ခဲ့ကရဟိယင်နဲ့အတူတည်ဆောင်ခဲ့ပါတော့ရယ်။စစ်တုံးမန်းတွေအားလုံးကလည်းပျော်ရွှင်နေခဲ့ကြပြီးတော့သူတို့ရဲ့မိသားစုတွေနဲ့ပြန်လည်ဆုံတွေ့ကြတော့မှဖြစ်လို့ဝမ်းသာကြည်နိုးနေခဲ့ကြပါရယ်။ဒါပေမဲ့မမျှော်လင့်ထားတဲ့ပြဿနာတစ်ခုပေါ်ပေါက်လာခဲ့ပြီးတော့ရှူကော့စကီမောင်းနေတဲ့ရုရှားစီးဟဲ့ရင်တစည်းကအနောက်ကနေပေါ်ထွက်လာခဲ့ပြီးတော့တိုက်ခိုက်ခဲ့ပါတယ်။ဒေါသတကြီးနဲ့ဆိတ်ရှုပ်နေတဲ့ရှူကော့စကီကရမ်ဘိုကိုအနောက်ကနေအဆက်မပြတ်ပြစ်ခတ်နေခဲ့ပြီးတော့ရမ်ဘိုကလည်းပြန်လည်တိုက်ခိုက်ဖို့အတွက်မဖြစ်နိုင်တာကြောင့်ရှောင်းနေရောကလည်းဘာတစ်ခုမှမတက်နိုင်ခဲ့ပါဘူး။ရဟဲ့ရင်နှစီလုံးရွာလေးတစ်ယောက်ပေါ်ကနေဖြတ်တန်းကြတဲ့အခါမှာတော့စစ်တုံးမတစ်ယောက်ကရှူကော့စကီရဲ့လူတစ်ယောက်ကိုတပ်ပစ်ခဲ့ကရှူကော့စကီကလည်းအရင်ထက်စိတ်တိုပြီးစိတ်တိုလာပါတော့တယ်။အဲ့ဒီအတွက်ကြောင့်ပဲစစ်တပ်နဲ့ကြမ်းကြမ်းတတတပစ်ခတ်ခဲ့ကရမ်ဘိုရဲ့ရဟန်းရင်ကနေလည်းမီးခိုးငွေတွေထွက်လာပါတော့တယ်။ဆက်လက်ပြီးတော့ယူကော့စကီကနောက်ဆုံးလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ကပောက်ကွဲမှုအကြီးစားတစ်ခုဖြစ်သွားခဲ့ပြီးတော့ရမ်ဘိုရဲ့ရဟန်းရင်ကလည်းပျောက်ချင်းမလားပျောက်ကွယ်သွားခဲ့ပါတော့တယ်။ယူကော့စကီကလည်းလိုက်လံရှာဖွေခဲ့ပြီးတော့မြစ်တစ်ခုရဲ့အလယ်မှာရမ်ဘိုရဲ့ပျက်စီးကစားရဟန်းရင်ကိုတွေ့လိုက်ရကယူကော့စကီကချဉ်ကပ်သွားခဲ့တာကြောင့်ရဟန်းရင်နှစ်စီးမျက်နှာချင်းဆိုင်ထိတိုက်တွေ့ကြပါတော့တယ်။တချိန်တည်းမှာပဲရမ်ဘိုကယူကော့စကီစတဲ့မပြစ်ခတ်နိုင်ခင်ချိန်မှာအမြောက်တလက်နဲ့ဥအောင်ပြစ်ခဲ့တာကြောင့်ယူကော့စကီရဲ့ရင်လည်းတစားစီပြက်စီသွားခဲ့ပါတော့တယ်။အဲဒီနောက်မှာရမ်ဘိုကရိုရင်းပြက်စီနေတဲ့ရဟိုင်းကိုအသုံးပြုက
တုံမန်တွေကိုထိုင်းနိုင်ငံမှာရှိတဲ့အမေရိကန်စစ်တပ်ဌာနချုပ်ကိုဦးတည်ခဲ့ပါတယ်။ယဟိန်ကတော်တော်လေးထိခိုက်ပျက်စီးနေခဲ့ပြီးတော့ရမ်မိုခမရတော်တော်လေးအားစိုက်မောင်းနေနေခဲ့ရပါတယ်။ဌာနချုပ်နာကိုရောက်တဲ့အခါမှာတော့ရမ်မိုကဌာနချုပ်ကိုဆက်သွယ်ခဲ့ပြီးတော့အတင်းသားတွေကိုကယ်ထုတ်နိုင်ခဲ့ပြီးဖြစ်ကြောင်းနဲ့အရေးပေါ်အခြေအနေတွေအတွက်အမြန်ဆုံးစီစဉ်ထားဖို့အတွက်ပြောကြားခဲ့ပါတယ်။ဌာနချုပ်ကလူတွေအားလုံးကလည်းဝမ်းသာလုံးဆုပ်ခဲ့ကြကမာတော့ကတော့ရမ်ပိုရဲ့ချင်းချောက်စကားကြောင့်လိပ်ပြမလို့ပဲဖြစ်နေခဲ့ပါတယ်။ရဟရင်စစ်တပ်တာနဲ့တပြိုင်နက်ရမ်ပိုကအချိန်ဆွဲမနေတော့ပဲစစ်တနတ်တလက်ကိုထုတ်ယူကာမာတော့စီကိုထွက်လာခဲ့ပါတော့တယ်။ရမ်ပိုကိုတားဖို့စောင့်နေခဲ့တဲ့အဲရီကိုလည်းအမောက်သိမ့်ခဲ့လိုက်ပြီးတော့ကျန်နေခဲ့တဲ့စစ်တော်ဝန်တွေကိုတော့ကျမကြီးတပ်သားတွေကလိုအပ်တဲ့စေကူသားမှုတွေလုပ်ပေးခဲ့ကြပါတယ်။ဆက်လက်ပြီးတော့ရမ်ပိုကနီးပညာခန်းတွေကပစ္စည်းတွေအားလုံးကိုစိတ်တူတူနဲ့ဖျက်ဆီးပစ်ခဲ့ကသူ့ကိုထားတော့ခဲ့တဲ့မာတော့ကိုလည်းအသေးတန်လိုက်ရှာခဲ့ပါတယ်။နောက်ဆုံးမှာတော့မာတော့ကိုရှာတွေ့တော့ခဲ့ပြီးတော့တပ်ဖြစ်ဖို့လုပ်ခဲ့ပေမဲ့မာတော့ကတောင်းပန်ခဲ့တာကြောင့်ဓာတ်ကိုလည်းစပွဲပေါ်ကိုစိုက်ချခဲ့ပါတယ်။ရမ်မိုကတခြားနိုင်ငံတွေကစစ်တုံးမန်းတွေကိုလည်းကယ်ထုတ်ပေးဖို့ပြောခဲ့ပြီးတော့တကယ်လို့သာမကယ်ထုတ်ပေးဘူးဆိုရင်တော့တပ်ဖြစ်မယ်လို့ချိန်ချောက်ခဲ့ပြီးတော့မာတော့ကလည်းသဘောတူခဲ့လိုက်ပါတယ်။ဌာနချုပ်ရဲ့အပြန်ပတ်မှာတော့ထရော့မန်ကလာရောက်စကားပြောခဲ့ကရမ်မိုကိုလည်းစစ်တပ်ရဲ့အမြင့်ဆုံးဖြစ်တဲ့ဆုလဲဖြစ်ရမ်မိုအကြီးကြီးရရှိထားတဲ့ဆုလေဖြစ်တဲ့ Medal of Honor ဆုကိုလည်းထပ်မံရရှိအောင်မှာဖြစ်ကြောင်းပြောပြခဲ့ပါဗျ။ဒါပေမဲ့ရမ်မိုကဆုတစိတ်တွေကိုသူ့ကိုပေးအပ်ရမှာမဟုတ်ဘဲစစ်တုံးမန်တွေကိုသာပေးအပ်ရမှာဖြစ်ကြောင်းပြောကြားခဲ့ပါဗျ။ထရော့မန်ကလည်းရမ်မိုကိုအရင်ကထပ်လေးစားသွားခဲ့ကဂတိပေးထားတဲ့အတိုင်းရမ်မိုကထောင်တန်းကနေလွတ်မြောက်သွားခဲ့ပြီဖြစ်ကြောင်းပြောပြခဲ့ပါဗျ။ဆက်လက်ပြီးတော့ထရော့မန်ကရမ်မိုကိုအမေရိကန်စစ်တပ်ထေကိုပြန်လာဖို့အတွက်တောင်းဆိုခဲ့ပေမဲ့ရမ်မိုကတော့စစ်ပွဲဆိုတာကြီးရဲ့အောက်မှာသူချရတဲ့သူတွေအားလုံးနှီးပါးကိုဆုံးရှုံးခဲ့ရတာကြောင့်ပြန်လာဖို့အတွက်စိတ်ကူးမရှိကြောင်းပြောပြခဲ့ပါတယ်။နောက်ဆုံးမှာတော့ထရော့မန်ကရမ်မိုကိုမိကုံးတစ်ခုမိခဲ့ပြီးတော့မိကုံးကတော့ရမ်မိုရဲ့အဖြစ်ချက်ဆုံးဆန္ဒတစ်ခုတည်းကဗာလင်းဆိုတာပဲဖြစ်ပါတယ်။အဲဒီအခါမှာတော့ရမ်မိုကသူ့ရဲ့အဖြစ်ချက်ဆုံးဆန္ဒကနိုင်ငံတော်အတွက်နေမအိတ်ညမအိတ်စူးစမ်းနေကြရပြီးတော့အရာအားလုံးကိုစတိခံခဲ့ကြတာအသက်ကိုယ်တော်အနစ်နာခံနေကြတဲ့စစ်သားတွေကိုဂုဏ်ယူလေးစားကြဖို့နဲ့သူရဲကောင်းတယောက်လိုထထိုက်တနံဆက်ဆံကြတာကိုမြင်ရဖို့ဖြစ်ကြောင်းပြောပြခဲ့ပြီးတော့ဇလန်လေးကတော့ဒီမှာပဲအဆုံးသတ်သွားခဲ့ပါရယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်တန်ဆတ်မှုကိုတော့ဒီမှာပဲရပ်နားခွင့်ပြုပါနော်။နောက်နေ့တွေမှာလည်းစကားကောင်းလေးတွေနဲ့ပြန်လာခဲ့ပါဦးမယ်။အဆုံးအထိကြည့်ရှုခဲ့ကြတဲ့ပရိသတ်တယောက်ရှင်စီကိုလည်းကျေးဇူးအထူးပဲတင်ရှိပါရယ်။ပရိသတ်များနဲ့တကွရှင်မမပြည်သားအားလုံးကျန်းမာပေးကင်းကြပါစေရှင်။ဒါနဲ့ဇလန်လေးကိုတန်ဆတ်ပေးသူကတော့ကျမချစ်ခွန်ချိုပဲဖြစ်ပါရယ်။